မင်္ဂလာပါဒီကနေ့ဒီဇင်ဘာလ4ရက်နေ့အတွင်းနောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုကျွန်တော်ကိစ္စနိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်အာဖရိကရွှေ့ပြောင်းသူတွေအတွက်ဒေါ်လာ1ဘီလီယံကျော်ထောက်ပံ့ပေးမယ်ဆိုတဲ့ဘိုင်ဒန်ရဲ့ကတိပြုချက်သတင်း6နှစ်ကြာစစ်အုပ်ချုပ်ရေးကြီးညာခဲ့မှုကြောင့်တောင်ကိုရီးယားသမ္မတဖြုတ်ချခံရနိုင်ခြေရှိတဲ့သတင်းနဲ့အမေရိကန်တွက်ရှားပါတတ်ထုတင်ပို့မှုကိုတရုတ်ကရက်ဆိုင်လိုက်တဲ့သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးချင်တာကတော့အာဖရိကရွှေ့ပြောင်းအခြေချသူတွေကိုလူသားချင်းစာနာမှုအဖြစ်ဒေါ်လာ1ဘီလီယံကျော်ထိထောက်ပံ့ပေးသွားမယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကကတိပြုသွားပါတယ်ဒါဟာဘိုင်ဒန်ကသူရဲ့သမရတက်တန်းတွင်ပထမဆုံးချိန်အာဖရိကတိုက်ကိုသွားရောက်ခဲ့တာဖြစ်ပြီးအန်ဂိုလာသမရနဲ့တွေ့ဆုံခဲ့ပါတယ်။အဲဒီနောက်အမေရိကန်ကရွှေ့ပြောင်းသူတွေကိုထောက်ပံ့ပေးမယ်လို့အတည်ပြုသွားခဲ့တာပါ။အာဖရိကသမိုင်းတစ်လျှောက်အစိုးရဆုံးမိုးခေါင်မှုနဲ့စားနပ်ရိက္ခာမလုံလောက်မှုတွေကြောင့်အခုလိုမျိုးပေးအပ်တာဖြစ်တယ်လို့လည်းဆိုပါတယ်။ဒီအာဖရိကခီးစင်မှာဘိုင်ဒန်ကလူပီတိုစင်းကြံအမိရယထာလန်စီမံကိန်းကိုပါတွားရောက်ဖို့ရှိနေပါတယ်ဇင်ဘာဘွေအနောက်မြောက်ပိုင်းအပါအဝင်ကွန်ဂိုအန်ဂိုလာနိုင်ငံတို့နဲ့ထိစပ်နေတဲ့ဒီစီမံကိန်းဟာအာဖရိကဒေသတွင်းနဲ့ကမ္ဘာကုန်သွယ်ရေးအတွက်အချက်ကြာကြတဲ့နေရာတစ်ခုလည်းဖြစ်လို့နေပါတယ်ကွန်ဂိုနိုင်ငံရဲ့တူးဖော်ရေးလုပ်ငန်းတွေကနေတပ်ထုတင်ဖို့နိုင်ဖို့အတွက်ဒီယထာလန်စီမံကိန်းကိုအမေရိကန်အနေနဲ့ငွေကြေးထောက်ပံ့ပေးခဲ့တာပါဒါအပြင်ဘိုင်ဒန်ဟာအန်ဂိုလာအမျိုးသားပြတိုက်မှာလည်းတွားရောက်လဲပတ်ခဲ့ပါသေးတယ်။ဒီပြတိုက်ကနှစ်နိုင်ငံစလုံးရဲ့ကျွန်းကုံသွယ်မှုတမိုင်းကြောင်းကိုပြသထားတဲ့နေရာတစ်ခုဖြစ်ပါရီ။အဲ့ဒီတုန်းကအမေရိကန်ကိုကျွန်းဖြစ်မစေလုခင်မှာအတင်းကျပ်ဘာသာဝင်ခိုင်းတဲ့စက်ခွန်ရာစုခေတ်ဝင်းပြူတဲ့နေရာလဲပြတိုက်မှာရှိနေခဲ့တာဖြစ်ပါရီ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စစ်အုပ်ချုပ်ရေးကြီးညာခဲ့ပြီမဲ့လည်းပြန်ရုပ်သိမ်းပေးခဲ့ရတဲ့တောင်ကိုရီးယားသမ္မတယွန်ဆော့ယောကိုဖယ်ရှားပစ်ဖို့တော့လွတ်တော်မှာဆွဆွဲပစ်တင်ဖို့စီစဉ်နေတယ်လို့သတင်းတွေကဖော်ပြထားပါတယ်။ဘန်ဂူကာစေရ ogle 반드시척결하겠습니다တောင်ကိုရီးယားရဲ့အကြီးမားဆုံးအလုသမားသမဂ္ဂကလည်းသမရကိုချက်ချင်းရာထူးဆင်းပေးဖို့တောင်းဆိုလိုက်ကြပါရီယွန်းဟာဒီဇင်ဘာလ3ရက်နေ့ညပိုင်းကကြေညာခဲ့တဲ့စစ်အုပ်ချုပ်ရေးကို4ရက်နေ့မနက်ပိုင်းမှာပြန်ရုပ်သိမ်းပေးခဲ့ရတာပါဒါဟာလွှတ်တော်ကစစ်အုပ်ချုပ်ရေးကိုပြန်ရုပ်သိမ်းပေးဖို့မဲခွဲဆုံးဖြတ်ခဲ့တာကြောင့်ဖြစ်ပြီး6နာရီနီးပါးသာကြာမြင့်ခဲ့ပါရီတောင်ကိုရီးယားစစ်ဦးစီးချုပ်များယွန်းကတော့စစ်အုပ်ချုပ်ရေးအတွက်စစ်လွတ်ထားတဲ့တပ်ဖွဲ့ဝင်တွေအလုံးတပ်စခန်းတွေစီကိုပြန်ရောက်နေပြီဖြစ်ကြောင်းအတည်ပြုပါရီမင်းညာ17နှစ်အချိန်မှာစစ်အုပ်ချုပ်ရေးကြီးညာခဲ့တာဟာတိုင်းပြည်ရဲ့အရေးကြီးတဲ့လုပ်ငန်းတွေကိုရပ်တန့်အောင်လုပ်နေတဲ့နိုင်ငံတော်စန့်ကျင်ရေးအင်အားစုတွေကနေကဲတင်နိုင်ဖို့အတွက်ခိုင်မာတဲ့ရည်ရွယ်ချက်နဲ့လှုပ်ဆောင်ခဲ့တာပါဆိုပြီးယွန်းအနေနဲ့ပြောကြားထားပါရီ2022ခုနှစ်မှာအာဏာရလာခဲ့တဲ့ယွန်းရဲ့ပြည်သူအာဏာပါတီကတော့လွတ်တော်ထဲမှာလုံလောက်တဲ့နေရာအမှတ်အများစုမရှိသလိုဒီလွတ်တော်ကိုလည်းအတိုက်ခံဖြစ်တဲ့ဒီမိုကရက်တစ်ပါတီသာလွှမ်းမိုးထားတာဖြစ်ပါရီ။ဒါ့အပြင်လူမှုထောက်ခံမှုဟာအနေဆုံးအဆင့်ထိရောက်လာခဲ့ပြီးဇနီးတဲ့အပါအဝင်အဓိကတာဝန်ရှိသူတွေကိုအကြမ်းမှုနဲ့စုံစမ်းစစ်ဆေးဖို့အတွက်ဖိအားပေးခံနေရချိန်မှာယွန်းကမာရှယ်လောကိုကြီးညာခဲ့တာဖြစ်ပါရီ။ဆက်လက်တင်ဆက်ပေးမှာကတော့တရုတ်နိုင်ငံကစစ်ဖက်ဆိုင်ရာမှာကြေကြေပြတ်ပြတ်အသုံးပြုနိုင်တဲ့ Gallium Germanium နဲ့ Antimony စတဲ့ရှားပါးသတ္တုတွေကို American C တင်ပို့မှုပိတ်ပင်လိုက်ပါရီဒါ American နိုင်ငံကတရုတ်ရဲ့ချစ်ပြားထုတ်လုပ်မှုကို
ောက်ဆုံးကသက်ချက်တွေထုတ်ပြန်ခဲ့ပြီးနောက်တရက်ကြာမှာပဲအခုလိုတုံ့ပြန်လိုက်တာပါ။အော်တိုဘာလ3ရက်နေ့တုန်းကတရုတ်ကုန်သွယ်ရေးဝင်ကြီးဌာနရဲ့ကြေညာချက်ထဲမှာရှိပြီးသားတက်ထုတင်ပို့မှုဆိုင်ရာကန့်သတ်ချက်တွေကိုပုံမူတင်းကျပ်လိုက်တာဖြစ်ပြီး American ဈေးကွက်တစ်ခုထဲမှာသာတက်ရောက်မှုရှိမယ်လို့ဆိုပါရီ။ဒီလိုမျိုးအလွန်မှာကြောပြီးအရေးပါတဲ့တက်ထုတွေဟာစစ်ဖက်ရောအရက်ဖက်မှာပါအသုံးပြုနိုင်တဲ့အတွက်အမျိုးသားလုံခြုံရေးအရာစိုးရိမ်ရတာကြောင့်တင်ပို့မှုပိတ်ရတာဖြစ်ကြောင်းဖော်ပြထားပါရီ။ဒီအမိန့်ညွှန်ကြားချက်ဟာချက်ချင်းအသက်ဝင်မှာဖြစ်တယ်လို့ Nickel Graphite နဲ့ကိုဘော့လိုမျိုးနောက်ထပ်တက်ထူတွေပါ American C တင်ပို့မှုအဆုံးသတ်ဖို့အတွက်လည်းပြန်သုံးသပ်နေတယ်လို့သိရပါတယ်။ဒါကြောင့်ကမ္ဘာစီးပွားရေးအင်အားအကြီးဆုံးနိုင်ငံနှစ်ခုကြားမှာကုန်သွယ်ရေးနဲ့နည်းပညာဆိုင်ရာတင်းမာမှုတွေထပ်ပြီးမြင့်တက်လာခဲ့ပါတယ်။လွန်ခဲ့တဲ့နှစ်အတွင်းတက္ကပါလုံးမှာတူးဖော်ရရှိလာတဲ့ Antimony တက်ထူရဲ့48ရာခိုင်နှုန်းဟာတရုတ်နိုင်ငံကဖြစ်ပြီးတန်းစင်ပြီးသား Gallium တက်ထူရဲ့ 98.8 ရာခိုင်နှုန်းဂျာမနီရဲ့တက်ထူရဲ့ 59.2% ခိုင်နှုန်းအထိထုတ်လုပ်နိုင်ခဲ့ပါ ರಿ အဲဒီနောက်တရုတ်စက်မှုလုပ်ငန်းစုတွေကလည်းပြည်တွင်းထုတ်တပိုင်းလျက်ကူးပစ္စည်းတွေသာဝယ်ယူအသုံးပြုကြဖို့နဲ့ American ထုတ် chips ပြားတွေဟာလုံခြုံမှုနဲ့စိတ်ချရမှုမရှိတော့ဘူးဆိုပြီးအဖွဲ့ဝင်တွေကိုတတိပေးထားပါ ರಿ တရုတ်ပြည်မှာရှိတဲ့ကမ္ဘာတက်ထူတူဖို့ရေးအသင်းဥက္ကဋ္ဌဖြစ်သူ Peter Arkell ကတော့ဒါဟာအောင်နိုင်မဲ့သူမရှိတဲ့ကုံသွေးရေးစစ်ပွဲတစ်ခုပါဆိုပြီးမှတ်ချက်ပြုသွားခဲ့ပါရီ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အမေရိကန်စစ်တပ်ကဆီးရီးယားအရှေ့ဘက်မှာရှိတဲ့သူတို့ရဲ့လက်နက်စနစ်တွေကိုခုခံကာကွယ်ရေးတိုက်ခိုက်မှုတစ်ခုပြုလုပ်ခဲ့တယ်လို့ပန်တဂွန်စစ်ဌာနချုပ်အနေနဲ့ပြီးခဲ့တဲ့အင်္ဂါနေ့မှာအတည်ပြုပြောကြားပါရီ။ This morning US Central Command forces successfully destroyed ဒါဆီးရီးယားနိုင်ငံတွင်ဆက်လက်ဖြစ်ပွားနေတဲ့တော်လန်ရေးတပ်ဖွဲ့တွေရဲ့စစ်ချီတက်မှုနဲ့အသက်ဆိုင်မှုလို့လဲပြောတော်ပါရီ။ Euphrates ဒေသကအမေရိကန်စစ်ဖက်ဆိုင်ရာ MSS ထောက်ပံ့ရေးနေရာမှာရှိတဲ့တပ်ဖွဲ့ဝင်တွေစီကိုဒုံးကျည်တွေနဲ့အတူပြစ်ခတ်ခံခဲ့ရတာပါ။နောက်ကြောင့်အမေရိကန်စစ်တပ်ကမိမိကိုယ်ကိုခုခံကာကွယ်မှုအဖြစ် T-64 တင့်ကားတွေနဲ့စိမ်ပြောင်းတွေအပါအဝင်ဒုံးပြန်လောင်ချာ3စင်းနဲ့လက်နက်စနစ်တွေကိုပါတိုက်ခိုက်ခဲ့တယ်လို့ဖော်ပြထားပါတယ်။ American တပ်ဖွဲ့ဝင်တွေပေါ်တိုက်ခိုက်မှုကိုဘယ်အဖွဲ့စတင်ခဲ့တယ်ဆိုတာစစ်တပ်ကရှာဖွေနေသေးပဲဖြစ်ပါတယ်။အဲ့ဒီဒေသမှာ Iran နောက်ခံပြုပြည်သူစစ်အဖွဲ့တွေရှိနေခဲ့တယ်လို့ Syria စစ်တပ်လည်းအခြေစိုက်ထားကြောင်းသိရပါတယ်။အကြမ်းမင်းအားဖြင့် Syria နိုင်ငံမှာ American တပ်ဖွဲ့ဝင်ပေါင်း900လောက်ရှိပြီးဒေသရင်းက IS စစ်သွေးကြွာတွေကိုတံပြန်နိုင်ဖို့တော့အယုံဆိုင်လောက်ဆောင်နေကြတာဖြစ်ပါ ರಿ To be clear these self defense actions successfully eliminated imminent threats to US personnel ဆလတ်တင်ဆက်ပေးမှာကတော့ဥရောပသမဂ္ဂကိုလူလာတဲ့ဂျော်ဂျီယာနိုင်ငံကဆန္ဒပြသူတွေနဲ့ရဲတပ်ဖွဲ့အကြားတိဘစ်လီမြို့တော်မှာဒီဇင်ဘာလ3ရက်နေ့တွင်6ရက်မြောက်နေ့အဖြစ်ရုံးရင်းစံကတ်ဖြစ်ပွားခဲ့ကြပါ ರಿ ရေမြောက်တွေမြင့်ရီယိုဘုံတွေတုံးပြီးပြစ်ခတ်လူစုခွဲခဲ့တဲ့ရဲတပ်ဖွဲ့ကိုဆန္ဒပြသူတွေဘက်ကလေဆာရောင်ကြီးတွေမီးရှူးမီးပန်းတွေတုံးရင်တံပြန်ဆန့်ကျင်ခဲ့ကြတာပါဆန္ဒပြသူထောင်ပေါင်းများစွာက EU အဖွဲ့ဝင်ဖြစ်ဝင်ရောက်ရေးဆွေးနွေးပွဲတွေဆိုင်းငံ့ထားခဲ့တဲ့အစိုးရရဲ့ဆုံးဖြတ်ချက်ကိုဆန့်ကျင်နေခဲ့ကြတာဖြစ်ပါ ರಿ 6ရက်ကြာလမ်းပေါ်ထွက်ဆန္ဒပြမှုတွေအတွင်းအဖမ်းခံခဲ့ရသူတွေကိုရဲတပ်ဖွဲ့ကညပန်းနှိပ်စက်မှုတွေပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်။ဂျော်ဂျီယာဝန်ကြီးချုပ်အီရက်လီကိုဘခီစီကတော့ရဲတပ်ဖွဲ့ရဲ့တုံ့ပြန်မှုကိုအကြိမ်ကြိမ်ချီးကျူးခဲ့တဲ့အပြင်ဥရောပနဲ့အမေရိကန်ထပ်ပါကျွမ်းကျင်မှုပြသနိုင်ခဲ့တယ်လို့ပြောကြားသွားပါတယ်။လက်ရှိအာနာယဂျော်ဂျီယာ Dream Party ဟာဆွေးနွေးပွဲတွေရပ်ဆိုင်းခဲ့ပြီးလာမယ့် 2028 ခုနှစ်အထိ EUC ကရမယ့်ရန်ပုံငွေအလုံးကိုပါဆွံ့လွတ်တဲ့အကြောင်းကြေညာခဲ့တာဖြစ်ပါတယ်။လူရေ 3.8 တန်းသာရှိတဲ့ဂျော်ဂျီယာနိုင်ငံကိုအကြက်တဲတွေနဲ့ရင်ဆိုင်နေရတယ်ဆိုပြီးသတင်းတွေကဖော်ပြထားကြပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရေလွှမ်းမှုမှုတံခံထားရတဲ့မလေးရှားနဲ့ထိုင်းနယ်စပ်မှာ
ဒုတိယအကြိမ်ရေလွှမ်းမှုမှုသတိပေးချက်ကိုအာဏာပိုင်တွေကထုတ်ပြန်ထားတာကြောင့်ဒေသခံတွေဟာအခြေအနေပေါ်စောင့်ကြည့်နေရတယ်လို့သိရပါတယ်မလေးရှားနိုင်ငံရဲ့အရှိမျောက်ဖက်ကန်ယူတန်နဲ့ထိုင်းနိုင်ငံတောင်ပိုင်းမှာမိုးကြီးရေရှမ်းခဲ့တာကြောင့်လူဒါဇင်နဲ့ချီတိတ်ဆုံးခဲ့ရတယ်လို့လူနေအိမ်တွေနဲ့လမ်းပန်းဆက်သွယ်ရေးတွေအပါအဝင်စပားဆက်ခင်းအေရီးယားတွေလည်းထောင်ထဲချီပြီးပျက်စီးခဲ့ရပါတယ်အသက်35နှစ်အရွယ်ဒေသခံတဦးကတော့လူတိုင်းတဲခုဖို့တဲအလုံလောက်မရှိတဲ့အတွက်အချိန်ကြာကြီးမျက်ဝေတုံးဆွဲခဲ့ရတယ်လို့ပြောသွားပါတယ်ဒီသဘောဝပေးတဲ့အကြောင်းမလေးရှားမှာလူ6ဦးတိတ်ဆုံးခဲ့ရပြီးရေကြီးနေချိန်တွင်လူပေါင်း3,000,000ခွဲကျော်ဟာဘေးလွရာရွှေ့ပြောင်းခဲ့ရတယ်လို့အစိုးရအချက်အလက်တွေအရသိရပါတယ်။မလေးရှားဝန်ကြီးချုပ်အန်ဝါ အီဘရာဟင်ကတော့မိုးရွာသွန်းမှုဟာမျှော်မှန်းထားတာထက်ကျော်လွန်နေခဲ့ပြီးအချိန်6လတာတွင်ရွာချခဲ့တဲ့မိုးရေချိန်နဲ့ညီမျှတယ်လို့မှတ်ချက်ပြုပါတယ်။ဒီသတင်းပတ်အတွင်းရေကြီးမှုဒုတိယလိုင်းရှိလာနိုင်တဲ့အတွက်အနောက်ပိုင်းတွေကအိမ်တွေကိုစောင့်ကြည့်ပေးနေစေဖြစ်တယ်လို့ကယ်ဆယ်ရေးစခန်းတွေမှာလည်းလူတွေနေထိုင်နေကြစေဖြစ်ပါရည်ဒီတစ်ပတ်အင်္ဂါနေ့အတွင်းမလေးရှားပြည်နယ်၉ခုနဲ့ဖက်ဒရယ်ပြည်နယ်၂ခုမှာမိုးတဲထန်စွာရွာသွန်းပြီးမိုးကြိုးမုန်တိုင်းတွေနဲ့လေပြင်းတွေပါတိုက်ခတ်မယ်လို့မိုးလေဝသဌာနအနေနဲ့သတိပေးထားပါရည်နောက်ဆုံးတင်ဆက်ပေးချင်တာကတော့Christmas တစ်ပင်605ပင်နဲ့အိမ်တစ်ခုထဲမှာအလှဆင်မှုအများဆုံးဖြစ်ဂျာမနီနိုင်ငံနေမိသားစုဟာကမ္ဘာစံချိန်တင်နိုင်ခဲ့ပါ ರಿ Guten Tag, herzlich willkommen. Immerhin. ဂျာမနီအနောက်မြောက်ပိုင်းကနေအိမ်တစ်ခုမှာတစ်ပင်ပေါင်း605ပင်အလှဆင်ပစ္စည်းပေါင်း 32,000လာစင်မီ 9,000 နဲ့အတူခရစ်စမတ်အရုပ်ထောင်ပေါင်းများစွာကိုအသုံးပြုထားခဲ့တာပါခရစ်စမတ်နဲ့ပတ်သက်ပြီးအလှဆင်ရတာကြိုက်တယ်ဆိုတော့တောမတ်စ်ဂျေရိုမင်ဟာတိန်လုံးအဖြစ်တန့်စင်ကန်းတွေပါမကြမ်းသစ်ပင်တွေနဲ့အလှဆင်ခဲ့တာလည်းဖြစ်ပါတယ်အဲ့ဒီမိသားစုဟာ2019ကနေ2021ထိစံချိန်တင်နိုင်ခဲ့တာဖြစ်တယ်လို့2023ခုနှစ်မှာလည်းထပ်မံစွမ်းဆောင်နိုင်ခဲ့တာကိုတွေ့ရပါတယ်လွန်ခဲ့တဲ့နှစ်မှာသစ်ပင်ပေါင်း955ပင်နဲ့စံချိန်တင်နိုင်ခဲ့တဲ့ဒီဂျာမန်မိသားစုဟာခရစ်စမတ်သစ်ပင်အလှဆင်မှုစံချိန်ပေါင်း9ချိန်ထိပိုင်ဆိုင်ခဲ့ပူပါရီဒီခရစ်စမတ်နဲ့ပတ်သက်ပြီးနောက်ထပ်ထူးခြားတာကတော့ဥရောပရဲ့တန်ဖိုးအကြီးဆုံးသောခရစ်စမတ်သစ်ပင်ကိုဂျာမနီမြို့မြူနစ်မှာဒီဇင်ဘာလ3ရက်နေ့တွင်စတင်ပြသခဲ့ပါရီအမြင့်3မီတာရှိပြီးရွှေနဲ့ပြုလုပ်ထားတဲ့ဒီခရစ်စမတ်သစ်ပင်ဟာယူရို 5.2 တန်းကျော်တန်ကြီးရှိပါရီဥရောပရဲ့တန်ဖိုးအကြီးဆုံးခရစ်စမတ်သစ်ပင်ကိုရောင်းချသွားမှာမဟုတ်ဘဲဒီဇင်ဘာလ3ရက်နေ့ကနေ5ရက်နေ့ထိခင်းကျင်းပြသသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါနိုင်ငံတကာသတင်းတွေကိုတလောက်နဲ့ပဲအဆုံးသတ်လိုက်ပါရစေ။ကျွန်တော်ကတော့ကေးဆက်နိုင်ပါ